ကနုတ်ပန်းနေနဲ့တစားဆင်ထားတဲ့မန်တက်ကြီးတခုမှာအလူငွေတွေကပြည့်နေတာ9,000တန်တွေ1,000တန်တွေ1,000တန်တွေငွေဖလားကြီးအပြည့်ဖြစ်နေတာအဲ့ဒီအချိန်မှာပြည့်မောက်လို့ဖိထည့်နေရတဲ့အချိန်မှာဖြုံးဆိုဗမာပြည်ရဲ့ဒုံးစံတိုင်းညဘက်ဘာဖြစ်သွားမယ်ထင်လဲမီးပြတ်တာပေါ့ဗျာမီးလည်းပြတ်သွားရောဟေးဟေးဟေးဆိုပြီးတော့အဲ့မှာရှုပ်ချက်ခတ်သွားပြီးတော့အရေးပေါ်မီးဆက်သွားနှိုးတာမီးလည်းပြန်လင်းတဲ့အချိန်မှာဖလားကြီးတွေမှာတဝက်ပြောင်းသွားပြီဟာဘလို့လို့မလူကြီးတွေမျက်နှာပြက်နေလူတွေကြည့်တော့လေအဲ့ဒီပတ်ဝန်းကျင်အနီးနားလေးမှာပဲပြုံးစီပြုံးစီနဲ့အဲ့ဒီမှာတယောက်ကတော့ညံရှိတယ်ဗျာဒီပြဿနာကိုရတယ်ကျွန်တော်ရှင်းမယ်လွယ်လွယ်လေးသူရှင်းတဲ့နေရာမိုက်ကြီးယူလိုက်တယ်ကဲအားလုံးပျော်ပျော်ပါပါကြီးပေါ့ဗျာကျွန်တော်နားလဲပါတယ်ကျွန်တော်တို့ညီကိုတွေကျွန်တော်တို့ကိုပျော်စီပြက်စီနောက်ကြတယ်ဆိုတာလည်းသိပါတယ်ဒီပိတ်ဆိုင်တွေယူသွားလို့လေတန်တရာမှာခံရမှာနဲ့ဘာမှလည်းအခုတထေးဖြစ်တာမဟုတ်ပါဘူးကျွန်တော်တို့ကိုထိတ်လန့်သွားအောင်ကြည်စားတယ်မီးပြတ်ရင်ဒီလိုဖြစ်တတ်တယ်ဆိုတာကိုအသိပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကဲကျွန်တော်တို့ပြောပြပါပါကြီးပြန်ထည့်ကြရအောင်ဆိုတော့သူသိတယ်မီးလင်းရင်တော့ဘယ်သူမှလာပြီးတော့ထည့်မှာမဟုတ်ဘူးမီးပြန်ပိတ်ပေးမယ်အားလုံးပြန်လာပြီးတော့ထည့်လိုက်ပါပြီးရင်ကျွန်တော်မီးပြန်ဖွင့်လိုက်မယ်ပျော်စရာကြီးဖြစ်သွားမယ်သဘောတူကြရလားအားလုံးကတူပါတယ်ကဲမီးပြန်ပိတ်ပလိုက်အကုန်လုံးပြန်လာကြတယ်ဖွင့်မယ်နော်ဖွင့်ပြီဖလားကြီးပါမရှိတော့ဘူးကွယ်သိမ်းသွားပါပြီးသွားပါဘာကိုပြောကြင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာအနှစ်50လောက်မီးပြက်ခဲ့ပြီးပါပြီအနှစ်50မီးပြက်တဲ့အခါမှာကျွန်တော်တို့ကလေးတွေစေးကူရမယ်စာသင်ရမယ်ပတ်စံတွေလူကြီးတွေစေးကူရမယ်ပတ်စံတွေလူမှုရေးမှာသုံးရမယ်ပတ်စံတွေဖလားကြီးတွေတဝက်လောက်ကုန်ပြီးသွားပါပြီအခုမီးပြန်လာနေတဲ့အချိန်လေးမှာတတိထားပါနောက်ထပ်မီးမပြက်ပါစေနဲ့သူတို့ကတော့ဖလားကြီးတွေကိုပြန်ထည့်ဖို့အစီအစဉ်လုံးဝမရှိဘူးဆိုတာကြိုပြောထားပြီးသားပါမရှိပါဘူးဗန်တိုက်ကြီးတွေလေချောင်းကုမ္ပဏီကြီးတွေဘောလုံးအသင်းတွေခုနဖလားကြီးတွေကနေပြီးတော့ထွက်သွားပြီးပါပြီနောက်ထပ်မီးပြတ်ရင်တော့ကျွန်တော်တို့ဖလားကြီးကကုန်သွားပါလိမ့်မယ်ကျွန်တော်တို့တိုင်းပြည်အနှစ်50တခါမီးပြတ်လိုက်တာရှိသမျှတော်တော်ပါသွားပြီးပါပြီနောက်ထပ်မီးပြတ်မခံမှုအဲ့ဒါလည်းပြောတယ်တယောက်ကလာတော့ကျွန်တော်ကိုလက်တို့တယ်ရသေး8000ရသေး8000ပြောပါတယ်မဟုတ်ဘူးကျွန်တော်ပြောပြီးပြီဒီဟာကြီးမဟုတ်ပါဘူးညာတယ်ပြောသွားတယ်လူတိုင်းလည်းမသိသေးဘူးတဲ့ခက်တော့ခက်တယ်ဗျဆရာ OPG ရတယ်ရှေ့ဟာစသွားတယ်မလေးရှားကတံပြားပုံမှာအိန္ဒိယကတင်မောစင်းနဲ့စုတ်တန်ကကြတော့ဗမာစုတ်တန်ကအနာဖွာလို့တဲ့ဘာစုတ်နေလဲရေးသွားတယ်ဟုတ်ဗျာကျွန်တော်ဘာမှမပြောဘူးเนาะတို့ကတို့ပြောတယ်ပိဋကဗမာစုတ်ကအနာဖွာလို့တဲ့ဟိုဘက်နိုင်ငံကစုတ်အဲ့ဒီစုတ်နဲ့ရေးရတယ်ပြောပြီးတော့သူကခတ်တည်ကျွန်တော်ပြောပြီးတော့ကြည်သွားတယ်အဲ့မှာကျွန်တော်ကခုနပွဲကင်းမတိုင်ခင်ကတယောက်နှစ်ပူးနှစ်စားတအားတိုင်နေတာသေ8000ပြောပေါင်းလဲများပြီဆိုမရဘူးပြောတယ်ဒီမှာထပ်ပြောတယ်ဂိုင်ကောင်းပြီရသေး8000တော့ရိုးရိုးလေးကျွန်တော်တို့ထောင်နောက်ဆုံးအခောက်ပေါ့အခောက်တွေကလည်းရှုပ်ချက်ခတ်နေတော့တိတ်လည်းမမှတ်မိတော့ဘူးကိုကကိုလည်းအမှုကလည်းဘလောက်များလဲဆိုတာယသိ8000လို့ပြောတာအဲ့ဒါတရားသူကြီးတွေတက်လာတယောက်ပြီးတယောက်ဒီကျွန်တော်လိုပဲတိုက်ဖို့အမေကြီးနဲ့ခေါင်းပေါင်းပါတာမပါတာသူ့ခေါင်းပေါင်းကလည်းညာချကြီးအဲ့ဒါကြီးနဲ့တယောက်ပြီးတယောက်တက်လာပြီးတော့ကျုပ်ကတော့ဘယ်မြို့နယ်ကတရားသူကြီးပါခမရတို့ကိုဘယ်အမှုနဲ့ဆွဲထားတယ်ဘယ်နဲ့ကြရင်စဆက်မယ်ပြောပြီးတော့ဟိုဘက်ကိုဆင်းသွားနောက်တစ်ယောက်ပြန်တက်လာတယ်တိုက်ဖို့အနေကြီးနဲ့ကောင်းပေါင်းကြီးနဲ့ကျုပ်ကတော့ဘယ်ခရိုင်တရားသူကြီးပါခမရတို့ကိုဘယ်အမှုနဲ့တရားဆွဲထားတယ်ဘယ်မှာစစ်မယ်ဆင်းသွားတယ်နောက်တစ်ယောက်တက်လာပြီတင်းလာနေကစပြီးတော့အဲ့လိုလုပ်တာတောက်ကြနေတီမပြီးသေးဘူးဘလောက်ညားလဲဆိုတာကြီးစမ်းကျွန်တော်တို့ကိုဆွဲတာအမှုပေါင်း19မှုတီမှတ်မိသေးတယ်နောက်ထပ်တော့မမှတ်နိုင်တော့ဘူးဒေါ်လာမှုလည်းပါသေးတယ်တခါမှလည်းမကင်ဘူးဖြစ်ရပုံများတော့เออတရားသူကြီးပြန်မိတယ်ခင်ဗျာဘာဒေါ်လာလဲအမေရိကန်ဒေါ်လာဆိုရင်တော့ခံတာသေးတယ်ဗျာလို့ဇင်ဘာဝေဒေါ်လာတော့မလုပ်ပါနဲ့ဒေါ်လာ1000တော့ပေါင်မုတ်တစ်လုံးမရတဲ့ဟာမျိုးတော့ထောင်ချမခံနိုင်ဘူးလို့တရားသူကြီးကရီတော့ရီတယ်ဗျာ तू လဲတိတာမှမဟုတ်ပဲစာရွက်ထဲပါတာကိုဖတ်တယ်ပါတာဖတ်ပဲ तू လဲအဲ့ဒါကြီးနဲ့ကျွန်တော်တို့လည်းတွေးကြတာပ
paraphat ye yadei 7000 ka ja la ba ma pi do u naw song ja do na de myesi de u la do jano ro wa pyo lai de khmyar lo kha la bya osma pin la de ko a shin phan mi yin naw ma a lo amu mya ma mho khu lo pyo lai do parama do yi de naw ja do tariya wa pi do a khan ne ko wen lwa de phong twa set ma bo pi do thwat la de တရားယုံကိုမထေမဲ့မြင်ပြုမှုနဲ့16လစကြစေအဲ့ဒီပါတန်လိုက်တာဗျာပထမ16နှစ်တော့ကျတော့မှားပြီးဖမ်းတာပါဆိုပြီးပြန်လွတ်တယ်ကြည်စမ်းအခုကျတော့မထေမဲ့မြင်လုံလို့ဆိုပြီး6လချတယ်အမှန်တကယ်ဆိုရင်သူတို့အပေါ်မှာကျွန်တော်ကတော့အကျွေး16နှစ်ရှိတဲ့ကိစ္စဒါပဲပဲဗျာဒီတိုင်းထွက်လဲလက်ထိတ်နဲ့ခြေထိတ်နဲ့ဟာကြီးထောင်ကြွားတော့အပြာဝမ်းဆိုင်နဲ့ပိုတော့လှသွားသေးတာဟောနောက်ထပ်အမှုတွေရင်ဆိုင်ရအဲ့ဒါလူရင်းပြောပါတော့အီးမေးလေးဆောင်ပို့တာဟောတရုတ်သမရစီ2ဆောင်ရုရှားသမရစီ2ဆောင်အီးမေးတစ်ဆောင်ကို15နှစ်ဆိုတော့15လေးလီ60တဲ့ဗျာသတိထားကြပါအင်တာနက်ကတုံးကြတာကျွန်တော်ညီညီမတွေအဲ့ဒီဥပဒေဒီနေ့ထိရှိသေးတယ်သတိထားပါအီးမေး10ဆောင်လောက်ပို့မိလို့ကတော့ဟမ်ยาซุเนี่ยฉีบีหนีทัวบาเลยเว้ยเตราเราไม่หลบพูสู่ดาမျိုးဖြစ်သွားလိမ့်မယ်အခုထိရှိသေးတယ်နောက်ဆုံးတော့65နှစ်6လပေါ့ဗျာအတင်းဖွဲ့က5နှစ်ပေါ့အဲ့ဒီမှာကျွန်တော်တယောက်ပြီးတယောက်တက်လာတာတော့ကျွန်တော်တတိယလို့ရသေ8000ဆိုတာရုပ်သေးစားအဖွဲ့ကြီးလေမှောက်သွားတာအကုန်လုံးပြုတ်ကြကုန်တယ်ရုပ်တွေတိုင်းသူပြည်သားတွေစင်ရသားတွေလှုပ်သမားလက်သမားအယုတ်တွေမင်းသမီးယုတ်တွေတငယ်တော်ယုတ်တွေဇောကြီးယုတ်တွေအစအကုန်လုံးဒုက္ခရောက်ပြီးတော့ရေနစ်သွားတဲ့အချိန်မှာအရေးကြီးဆုံးလှမ်းဆွဲလိုက်တာတရုတ်ပဲရပါတယ်အားလုံးရေနစ်သွားတယ်ရသွားတာကတရုတ်ပဲရပါတယ်တခါကအခုလိုကနုတ်ပန်းနေနဲ့တစားဆင်ထားတဲ့မန်းတက်ကြီးတစ်ခုမှာအလူငွေတွေကပြည့်နေတာ5000တန်တွေ1000တန်တွေ1000တန်တွေငွေဖလားကြီးအပြည့်ဖြစ်နေတယ်အဲ့ဒီအချိန်မှာပြည့်မောက်လို့ဖိထည့်နေရတဲ့အချိန်မှာဘုံဆိုဗမာပြည်ရဲ့ဒုံးစံတိုင်းညဘက်ဘာဖြစ်သွားမယ်ထင်လဲမီးပြတ်တာပေါ့ဗျာမီးလည်းပြတ်သွားရောဟေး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 ဆိုပြီးတော့အဲ့မှာရှုပ်ချက်ခတ်သွားပြီးတော့အရေးပေါ်မီးဆက်သွားနှိုးတာမီးလည်းပြန်လင်းတဲ့အချိန်မှာဖလားကြီးတွေမှာတဝက်ပြောင်းသွားပြီဟာဘလို့လို့လူကြီးတွေမျက်နှာပြက်နေတယ်လူတွေကြည့်တော့လေအဲ့ဒီပတ်ဝန်းကျင်အနီးနားလေးမှာပဲပြုံးစီပြုံးစီနဲ့အဲ့ဒီမှာတယောက်ကတော့ညံရှိတယ်ပြဒီပြဿနာကိုရတာကျွန်တော်ရှင်းမယ်လော်လေလေးသူရှင်းတဲ့နေရာမတ်ကြီးယူလိုက်တယ်ကဲအားလုံးပျော်ပျော်ပါးပါးကြီးပေါ့ဗျာကျွန်တော်နားလဲပါတယ်ကျွန်တော်တို့ညီကိုတွေကျွန်တော်တို့ကိုပျော်စီပြက်စီနောက်ကြတယ်ဆိုတာလည်းသိပါတယ်ဒီပိတ်ဆိုင်တွေယူသွားလို့လေတန်တရာမှာခံရမှာနဲ့ဘာမှလည်းအခုတထေးဖြစ်တာမဟုတ်ပါဘူးကျွန်တော်တို့ကိုထိတ်လန့်သွားအောင်ကြည်စားတယ်မိပြက်ရင်ဒီလိုဖြစ်တတ်တယ်ဆိုတာကိုအသိပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကဲကျွန်တော်တို့